رنگ دین سبیرد موشکو زادی ကျွန်တော်ဖျားကြီးဟာရေစင်ကလေးကကြပြားလင်းညာများဆက်သူရေးသားနိုင်ခဲ့သူဖြစ်ပါတယ်။ကျွန်တော်ဒီတက်တော်စက်ကူးနှစ်ရဲ့တာမီဘုရားမှာပဲဘုဒ္ဓလင်မြို့နယ်ရေခွက်ရွာရှိဗုဒ္ဓပင်တော်ရပုံတော်ကြီးဘုခန္ဓမထံမှာဗေဒင်ပညာသင်ယူရင်းတန်ပေါ့လင်္ကာရုပ်ဆက်နည်းတွေသင်ခဲ့တာဖြစ်ပါတယ်။အဲဒီရွာမှာပဲဘုသူကြီးတာပြင်စတာဒါတာဘွဲ့ပဇံတွေ့ယူလင်္ကာရှင်လောင်းနဲ့ရှိုးလ
်မြောက်ဝရုံညံတန်ကြားပြည်တများရှင်ဒေလီဆရာတော်ဘုရားကြီးရဲ့ကြပြားသားပြည်ဆိုင်ရာလက်ဦးပထမဆရာကတော့ဥက္ကဏမဖြစ်ပြီးဒုတိယဆရာကတော့သကိုင်းမျိုးညောင်မင်းသာဥပုံညာဖြစ်ပါတယ်ညောင်မင်းသာဥပုံညာဆိုတာသလင်ဥပုံညာနဲ့အပြိုင်ကျော်ကြခဲ့တဲ့စာသူတူဖြစ်ပါတယ်ဒေလီဆရာတော်မဖြစ်မီအရှင်ညာနာတစားဟာမန္တလေးမြို့မြောက်ပြင်စံကြောင်းကြီးမှာ16နှစ်တိုင်တိုင်တည်င်းသုံးနေတဲ့သကိုင်းမျိုးအနောက်ဖျားအစီကံရက်ညောင်မင်းသာကျောင်းနိုင်မှာတည်င်းသုံးနေတဲ့ညောင်မင်းသာဆရာတော်ဥပုံညာထံမှာကြပြာရင်းကြီးတွေကိုတင်ယူခဲ့တာဖြစ်ပါလေရှင်ကျန်ကြီးကျန်ငယ်တွေကိုဆရာတော်ဘုရားကြီးကရေးသားခဲ့တယ်လို့ဒွေကျော်